အလုံးမင်္ဂလာပါအဲ့ကျွန်တော်ဒီဗီဒီယိုလေးထဲမှာကျွန်တော်တို့ဒီကော်လံရဲ့ size ပေါ့เนาะအဲ့တော့ဒီကော်လံဒီကျွန်တော်တို့ Excel number ဖြစ်တယ်အဲ့ဒီကော်လံရဲ့ size ကိုကျွန်တော်တို့ကထားပါတော့ဥပမာကျွန်တော်တို့က page တစ်လောက်တစ်လောက်ရှိတဲ့အဆောင်တစ်ခုစောင့်မယ်အဲ့သူရဲ့ span ကတစ်လောက်သူကဘယ်နဲ့ထက်မြင့်နေပေါ့เนาะနောက်တစ်ခုကကျွန်တော်တို့ဘယ်လို grade တွေရှိတဲ့ query တွေကိုသုံးမနေเนาะအဲ့တော့ဒီလို information တွေသိပြီဆိုရင်ဒီကော်လံရဲ့ size ပေါ့เนาะဒီကော်လံကဘယ်လောက်ပတ်လည်သုံးတယ်เนาะအဲ့တော့ဒီလောက်ဒီကော်လံရဲ့ size ကိုကျွန်တော်တို့ဒီခံမှန်းလို့ရတယ်เนาะအဲ့တော့ဒီကျွန်တော်အခုတွက်ပြမယ့် formula ဒီ size ကိုခံမှန်းတဲ့ဒီ step ပဲရှိသေးတယ်เนาะတကယ်သုံးမယ်ဆိုရင်တော့ designer design run ပြီးတော့မှကျွန်တော်တို့ဒီ analysis run ပြီးတော့မှဒီ column design ကိုသုံးပြတယ်เนาะအဲ့တော့ကျွန်တော်ကတော့ဒီ analysis run တော့မယ်ဆိုရင်ကျွန်တော်သင်တန်းမှာကျွန်တော်အမြဲတမ်းသင်တယ်ဒီ column ရဲ့ size ကိုကနှိစက်ဆုံးပေါ့เนาะဘယ်လောက်ဖြစ်တယ်လဲဆိုတော့ကိုကသိနေရမယ်အသိနေမှာကျွန်တော်တို့ကတော့ဘာတော့ဒီ size ကအရန်กว่าပြီးတော့analysis model item မှာကျွန်တော်ထည့် run လိုက်တယ်။ site ကအရန်กว่าနေတဲ့ခါမှာကျွန်တော်ဒီ size ကိုပြန် change နေရတယ်ကျွန်တော်တို့ပို့ပြီးတော့အချိန်နေပို့ပြီးတော့ကြာသွားနိုင်တယ်เนาะ။အဲ့တော့ဒီလိုမျိုး step တွေမဖြစ်အောင်ဆိုရင်ကျွန်တော်ကဒီ rule of thumb ကျွန်တော် calculation လေးတွေကိုကျွန်တော်အရင်သင်ပေးတယ်။အဲ့တော့ဒီ formula လေးတွေကိုသိပြီးတွက်တတ်ပြီဆိုရင်ကိုယ့်ရဲ့ဒီ analysis model မှာဒီ span ဒီ column ဒီအထက်ဆိုရင်ဒီ column size ကဘယ်လောက်ဖြစ်တဲ့လဲဆိုတာကိုသိသွားတယ်။သိသွားတဲ့အခါမှာကျွန်တော်တို့ analysis model မှာထည့် run လိုက်တယ်ဆိုရင်ကိုယ့်အတွက်ပို့ပြီးတော့အချိန်လေးပို့ထွက်လာနိုင်မယ်เนาะအဲ့တော့ဒီကျွန်တော်သုံးတဲ့ formula လေးကိုကျွန်တော်ဒီမှာကျွန်တော်တွက်ပြပါမယ်เนาะအဲ့တော့ကျွန်တော်တို့ column size တစ်ခုကိုခံမှန်းတော့မယ်ဆိုရင်ကျွန်တော်တို့အရင်ဆုံးဒီ column plan ပေါ့เนาะ column ဒီအစာအုပ်ရဲ့ bidding plan သိရမယ်နောက်ပြီးတော့ကိုတွက်မဲ့ column ဒီဘယ်နေရာမှာရှိလဲဘယ် location မှာရှိလဲပေါ့เนาะဥပမာပထမတက်မှာရှိတာလား ground floor မြေကြီးထဲမှာရှိတာလားအပေါ်ဆုံးထပ်မှာရှိတာလားကျွန်တော်သိရမယ်เนาะအဲ့တော့ဒီနှစ်ခုသိပြီဆိုရင်ကျွန်တော်တို့ဒီ column ရဲ့ size ကိုခံမှန်းကြည့်လို့ရတယ်เนาะအဲ့တော့ဘယ်လိုခံမှန်းလဲကျွန်တော်တွက်ပြမယ်เนาะကျွန်တော်တို့ဒီ plan လေးမှာဆိုရင်ဥပမာကျွန်တော်ကဒီ column လေးကျွန်တော်တွက်ရှင်လဲဆိုပါတော့เนาะဆိုရင်ဒီ column ရဲ့ကျွန်တော်တို့ tree view tree area လို့ခေါ်တယ်เนาะဒီဟာလေးပေါ့ဒီ column အလုပ်ထမ်းနေတဲ့ area လေးကျွန်တော်တို့အရင်ဆုံးသိရမယ်ဒါဆိုရင်သူ့ရဲ့ span ကကျွန်တော်တို့12 by 12 by 12 by ရှိရဆိုပါတော့เนาะဒါဆိုရင်သူဒီဘက်ကို6 by ဒီဘက်ကို6 by အောက်ကို6 by အပေါ် 6 by ဒါကသူ့ရဲ့အလုပ်ထမ်းနေတဲ့ area လေးဖြစ်တယ်เนาะဒီနဲ့တက်ဆိုင်တဲ့ area ပေါ့နော်အဲ့တော့ဒီတက်ဆိုင်တဲ့ area ဒီကျွန်တော်တို့ tower span ရဲ့ tower စီကိုသွားတဲ့အတွက်သူဒီစုစုပေါင်းဒီ area ကိုတွက်ပါဆိုကျွန်တော်တို့12 bay အမြောက်12 bay 144 feet square ရှိတယ်ဒါကဒီ column ထမ်းနေတဲ့ tributary area နော်နောက်တစ်ခုကကျွန်တော်တို့ဒီ area သိပြီဆိုရင်ကျွန်တော်တို့ကဒီ column ကကျွန်တော်တို့ဘယ်နေရာမှာရှိလဲသိရအောင်အဲ့တော့ကျွန်တော်တို့ကထားပါတော့ဒီ column ကကျွန်တော်ကဒီ network ground level အောက်မှာရှိတယ်ဒါလေးကိုကျွန်တော်တွက်ရှင်နေဆိုပါတော့เนาะဒါဆိုရင်သူ့ရဲ့အပေါ်မှာဘယ်နှစ်ထပ်ရှိလဲเนาะသူ့အပေါ်မှာကျွန်တော်တို့ဒီမှာတစ်ထပ်ရှိမယ် 1 2 3 ရှိတယ်เนาะအဲ့တော့ဒီ3ရှိရဆိုကျွန်တော်က number of story เนาะ number of story ကိုတွက်တဲ့နေရာမှာကျွန်တော်တို့ကဒါဒီ first floor ဒါဒီ ground floor ဒါဒီ second floor ဒါဒီ roof floorနော်အဲ့တော့ကျွန်တော်ဘယ်လိုခံမှန်းပြလဲဆိုရင် first floor ကိုကျွန်တော်တို့1လို့ယူတယ် second floor ကို1လို့ယူတယ် roof ကိုကျွန်တော်တို့ roof မှာဘယ်လို3လဲ function ပေါ်မူတည်တယ်အဲ့တော့ကျွန်တော်တို့ကတစ်ခါတစ်လေမှာဒီ roof ဒီ loading မများဘူးဆိုတော့ကျွန်တော် 0.5 တော့မဟုတ် 0.75 လောက်ထိယူလို့ရအဲ့တော့ကျွန်တော်ဒီမှာ 0.5 လောက်ကျွန်တော်ယူလိုက်မယ်နော်နောက်တစ်ခုက ground floor ground floor ဒီလည်းကျွန်တော်တို့က ground floor မှာရှိတဲ့ ground slab ဒီစလောက်ပေါ်ကတော့ဖြစ်ခဲ့တယ်ဆိုရင်သူ့ရဲ့ loading ကိုကျွန်တော်တို့ 0.5 လောက်ယူလို့ရတယ်နော်အဲ့တော့အဲ့လိုမဟုတ်ပဲကျွန်တော်တို့ဒီနေရာမှာ basement နေပါတယ်ရှိလို့ဒီကောင်ဒီပုံမှန်ဒီ normal floor လို့ပဲဒီ bin နဲ့ shape ပြီးတော့ suspended slab ဖြစ်တယ်ဆိုရင်ဒီမှာ1လို့ယူပြရမယ်နော်အဲ့တော့ကျွန်တော်ရဲ့ဒီရှင်းနေမှာဆိုရင် 1 ရဲ့ 1 ရဲ့ 0.5 ရဲ့ 0.5 ရဲ့ဆိုရင်စုစုပေါင်း number of story ဒီ3လို့ယူလို့ရတယ်နော်အဲ့တော့ဒီကဒါဒီကျွန်တော်တို့loading ပေါ်မူတည်ပြီးတော့ကျွန်တော်တို့ loading condition ပေါ်မူတည်ပြီးတော့စဉ်းစားပြရမယ်เนาะအဲ့တော့ A သိပြီ number of story သိပြီနောက်တစ်ခုကဒီ area load ပေါ့เนาะ area load ဒီကျွန်တော်တို့ဒီ concrete အစအုပ်ဒီ RC ဖြစ်တဲ့ဆိုရင်ကျွန်တော်ကဘယ်လောက်လို့ယူစားလဲဆိုရင် 0.25 ကနေပြီးတော့ 0.3 ks of เนาะ kba square feet တော့ကျွန်တော်ယူစားတယ်အဲ့တော့ကျွန်တော်တို့ဒီ column မှာတက်ရောက်နေတဲ့ easy stress ပေါ့နော် easy stress ကိုလိုချင်နေဆိုရင်ကျွန်တော်တို့ကခုနက
Tribute to area လေးရဲ့ number of story ရဲ့ area လောက်ကိုမျှောက်လိုက်တယ်ပြီးတော့ကျွန်တော်တို့ကဒီမျှောက်ပြီးတဲ့ဟာကိုကျွန်တော်တို့ပထမဆုံးအရှုံးပြုမယ် column size area နဲ့စတယ်နော်အဲ့တော့ဒီ column size area ဒီဥပမာကျွန်တော်တို့ရဲ့ column 12 ပတ်လည်းဖြစ်တယ်ဆိုရင်12လောက်မှအမြောက်12လောက်မှဒီဒါသူ့ရဲ့ column size area ဖြစ်မယ်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဖြစ်တဲ့နဲ့တန်မိုးလေးတွေကိုပြောင်းပြောင်းထည့်ပြီးတော့ကစားပြီးတော့နော်အဲ့တော့ဒီ area ဒီခုနကကျွန်တော်တွက်ပြီးသား144 md 3.0.3 အောက်ကကျွန်တော်တို့ဥပမာ12လောက်မှပတ်လည်းဖြစ်တယ်ဆိုရင်သူ့ရဲ့အဖြစ်ဒီကျွန်တော်တို့ 0.9 ksi ရတယ်အဲ့တော့ကျွန်တော်တို့ concrete grade က 2.5 ဖြစ်တယ်ဆိုရင် 50% of 2.5 2500 psi တနည်းအားဖြင့် 2.5 ksi ဆိုကျွန်တော်တို့က 1.25 ksi ရှိတယ်အဲ့တော့ကျွန်တော်ကတော့အမြဲတမ်းဒီ 50% เนาะ concrete grade ရဲ့ 50% နဲ့ဒီကောင်နဲ့ကျွန်တော်အမြဲတမ်း compare လုပ်လို့ရှိတယ်เนาะအဲ့တော့ဒီမှာ 0.9 1.25 ဆိုရင်ဒါဆိုရင်12လောက်မှပတ်လည်ဒီနည်းနည်းလေးကြည့်နေတယ်အဲ့တော့ကျွန်တော်တို့ဒီကောင်ကို30တို့မဟုတ်30လောက်မှပတ်လည်လောင်းနဲ့ try ကြည့်လို့ရတယ်လို့ပြောလို့ရတယ်เนาะအဲ့တော့ကျွန်တော် RC column တွေဒီ AC ကို moment ကိုထန်းနေရတဲ့ column တွေဖြစ်တယ်အဲ့တော့ကျွန်တော်ကဒီမှာ 50% ကိုပဲကျွန်တော်ယူဆပြီးတော့ဒီ concrete grade ရဲ့ဥပမာ 2.5 ဖြစ်တယ်ဆိုရင် 1.25 ကိုကျွန်တော်ဒီ AC အသီးသန့်အတွက်ကျွန်တော်ရှင်းထားလေးရှိတယ်အဲ့တော့ဒီ formula ဒီ calculation တွေကျွန်တော်ကဒီ column ရဲ့ size ကိုခန့်မှန်းဖို့အတွက်ပဲကျွန်တော်သုံးတယ်နော်အဲ့တော့ဒါ rule of thumb တစ်ခုနေနဲ့ကျွန်တော်သုံးတယ်ဒီကနေပြီးရလာတဲ့ size အနည်းဆုံး size ကိုသုံးပြီးကျွန်တော် analysis model ပြန်ပြီးမှ design လုပ်လို့ရှိပါတယ်နော်